say you are good in reasoning. We say you are good in reasoning, but you say that you are good in reasoning. We say you are good in prayer, I only you. How do I run a city? Sit down. We did it. I thought I ran a city. I said, we see for our city. Warama, Bavane, Warama, a little bit of taking me that we see in the cold. We did that. Warana, city. Safety, I think, and now we see it for our own. Bandi, which we are only dealing, Bali, we can do that. No, we don't know. We did that, and now we are not. I would have been a new, I'm a new name.
တော့လူရတာတော့ဒီလိုအရင်မြတ်ပြီးတော့အဲ့ဒါနေကအဲဘုရားရတဲ့ဒီစိတ်ဓာတ်ကြီးဒီနေကစိတ်ဒုက္ခရာဓာတိရိတာဝိဒါရိနာပဏိတိကသတ္တလီလာဝိပါဝေယယမေတ္တပရိဒ္ဒသုဏဝါရောဆိုတဲ့တိုင်းဘလို့ဒွါရံကကာမသောသောတဲ့ဝိကြီးတော့ပြောပြီးပြီမို့လားဗျာဟမ်ဘလို့ဒွါရံကကာမသောသောတဲ့ဝိကြီးဟုတ်လားကံမနောဒွါနောဒွါရံကကာမသောသောတဲ့ဝိကြီးမှာသာလေအဲကာဒါရုံစိတ်ကြတာမို့လားဗျာဒါရုံစိတ်ဖြစ်တာမို့လားဗျာကာမသောမသောပဲနဲ့ဝါရာသောအယူဝါရာသောသောဥဒ္ဒသောဤသောယေဒီရုဒါယုဖြစ်ကလားမဖြစ်ဘူးနော်အဲ့ဒါဒီအာဝိဋ္ဌတ်တာနော်ဒီလောဒွာရမှာကာမသောဒီလောဒွာရမှာဒါယုဖြစ်တယ်ဆိုတာဒီရုဘာလို့ကာမသောသောမှာဒါလည်းကာမသောဤဖြစ်မှာဒါလည်းဒါယုစိတ်ကလည်းဖြစ်တာဟုတ်လားဟုတ်ပြီဝါရာသောအယူဝါရာသောသောဥဒ္ဒသောဤဒီလိုရှိရတော့ဒါရုံးကဖြစ်ခဲ့တာဖြစ်ဘူးဒါလေးတော့မှတ်ထားပါနော်ပြီးတော့အဘိနာသောဝါဒအကြံဉာဏ်လေးပြောအောင်ရှင်းရှင်းနာအားလေးနော်အဘိနာသောနာဝါဒိနာဝိဟူတာဝိဟူတာဒီတော့နတ်တိသစ္စာသရာရမုပ္ပါဒောသာတဲ့နော်အဘိနာသောဝါဒ၌ကအဘိနာဇုနာဝါအဘိနာဇုနာဝါရိပနပြုံးမုန်းလားဗျာပနအခုတစ်ပါးကလို့သူ့ဝါဝိယကံဆိုတာကအတူတူပဲသနာသောဝါရ၌ကံလို့ပနကိုကလို့လို့လေကအဲ့ဒါသက္ကန္တရအိမ်ပြထက်တာလေနော်အဘိနာသောဝါရ၌ကဝိဟူတယုံအဟူတယုံလို့နော်သူ့ရဲ့ပွဲပြချမ်းသာခြင်းစီမရှိဟုတ်ကလားဗျာအဲ့ဒီတော့ပြည့်ရလားဗျာအဲဒီသောတုသရာယံဖြစ်ခြင်းဒီလေမရှိဟုတ်လားမှန်ကဲအပ္ပနာသောသို့တဲ့မနောဒွာရဝိသိမှာသရာယံဖြစ်သလားမဖြစ်ဘူးနော်ဝိတယကုတိခေါ်တဲ့အာယံကလည်းဘာသာရှိတာလို့ဝိနော်ဝိဘုဒာယံအဟုဒာယံလို့သူတို့ပြောကြဌာနမှုမရှိဘူးဆိုတော့အဲ့ဒါကသူတို့အမြင်နဲ့ရေးလိုက်တာနော်အိညာတိုက်တာအမြင်ဒီဥရာဒီဥရာရဲ့အရေးလေရေးလိုက်တာဗမာလူပြောရင်ဝိဘူတာယုံတစ်မျိုးတည်းသာရှိတယ်လို့ပြောတာနော်အဘိနာသောသောတဲ့ခံမှာအဘိနာသောဒီဖြစ်တဲ့ခံမှာဒါဝိဘူတာယုံအဟုတာယုံတစ်မျိုးလို့ခေါ့ဘူးခေါ့ဘာဘာအယုံသာရှိတာတော့ဘာဝိတ္တယပုတ္တိသာရှိတာတော့ဘုရားတို့တာယုံတို့မျိုးတဲ့သာရှိရဲ့မှတ်ထားဗျာမလိမ်ဘူးတို့မျိုးငယ်ငယ်ကဒါဒီမသိဘူးရဲ့အဲ့တဲ့နေတာကြည့်တာဝိဘုဒ္ဓအာဟုဒ္ဓကိုပြောပြချသူတို့ကိုပြောပြချမ်းသာခြင်းညီမရှိဒါပဲကြည့်ကြည့်တာနော်ငယ်ဒီကာလကအပြီးလျှောက်တာအဲ့ဒီလိုပဲဆက်တော့ကွာလူချင်းတဲ့စိတ်ကြီးနဲ့မမေ့အောင်အယူဆိုင်တတ်တဲ့အပြည့်ကြောင့်လားဒီစားခန့်နိုင်တာဘုံမခန့်နိုင်ဘူးတို့မျိုးနော်လူလည်းမလာတော့ငင်းရက်ကွာအဲ့ဒါကြီးကသူအံ့ကြတယ်ပြေဖို့ပိုင်တယ်နော်သူကိုရှိတို့ထည့်ပြောတာကိုသူကသူကလည်းပြောပြောပြောတဲ့ကြပြီးကဒီနေ့ကမှကြည့်လိုက်တော့ကအေးရတို့စာကြမ်းပြီးတဲ့ဒီကသူကစာတင်တော့အောင်လာဘူးရာဒါကြောင့်အဲ့လိုမှကြည့်တယ်သူကစာကြည့်ကြဘူးနော်ဒီဘာမှအိဒီယဘာတိတ္တဘုမေကြီးဘုမောဝါကြီးပြင်ကနေပတ်တယ်သူကစာကြည့်တယ်ဒီနေ့သူကစာကြည့်ကြတော့မှတ်မိတယ်ဒီသာသနာအောင်လို့ပြောတာ။ဒါရီယာကိုခါမိလို့ပြောရတယ်။အမှန်တရားကိုသတ်သာရအောင်လေ။ကို၄ပါးလို့မှတ်ပြီ။ဒါတော့သာရအောင်လာတော့၄ပါးတော့မှာ။ဒီကဘာကောင်းလို့ဆိုတော့ဣကဥမာရှင်လေး။ဒါကနေတာပြီးတော့ဩမာဥရရှင်လေး။အဲဒီဩမာဥရလာပါလားဒီလိုပါတော့နော်။အဲဥမာဥရသာဆိုတော့ဒီလိုကတော့ဒီတယ်မကြီးရနော်အဲတော့တပည့်တော်တို့နောဒွာရမှာဝိတ္တယပုတ္တိကနှမျိုးရှိတာဝိဘုဒ္ဓယုံအဟုဒ္ဓယုံလို့နော်အဲတော့နောဒွာရမှာဝိတ္တယပုတ္တိကဝိဘုဒ္ဓယုံအဟုဒ္ဓယုံဝိဘုဒ္ဓယုံအဟုဒ္ဓယုံလို့နှမျိုးရှိစီပါဘူးနော်
ka ma do so re ka ma do yi pit de da yo pit de wi ji ma ja ro ka ma do so re ho la da yo ni pit de mano do ra wi ji ma ja ro wi bu da yo le chi de a wi bu da yo le chi de no a pa na do so re ဒီဝါရသောအိဝါရသောလောဘရသောဤသောတဲ့နော်ဒီလိုမနောဓာရဝိသိကြတော့ဝိသယာပုတိကဘာသာရှိတော့တာတို့ဘယ်ဝိဝဒဟောတမျိုးတည်းသာရှိတော့တာနော်အဲ့ဒါဝိဝဒဟောတမျိုးတည်းသာရှိတယ်ကသရယုံလည်းမဖြစ်တော့ဘူးတဲ့သရယုံမဖြစ်ဘူးလားဆိုတာတော့ကိုရောတို့ကိုဒီလိုကနားလည်အောင်ပြောနိုင်တယ်နော်အားလုံးပဲသဗ္ဗိဓဟုဆိုတာလည်းပြီးတော့ကြောက်မယ်နော်ဝိတိဆိုတာဘယ်ဝိတိဖြစ်ဖြစ်တဝိတိတဲ့မှာကအာယုံကအတူတူပဲဆိုရရနော်ဘုရောတို့တပည့်တော်တို့ဟုတ်လားဘုရောလည်းတပည့်တော်ကရှင်းပြကြလေဘုရောလည်းဆက်ဆိုသဘောပေါက်တယ်ပေါက်လဲကောင်းပါတယ်နော်သဒ္ဓါရမဏဝါရသုဘာရိကအတိမန္တယုံဖြစ်ဖြစ်ရံကဆိုတဲ့သိုးကြီးဘုရောတို့ရတယ်ရတော့အဲ့ဒီသိုးကြီးအတို့မှာပါတဲ့စိတ်ကြီးဟုတ်လားဝိသိစိတ်ကြီးပေါ့ဗျာပိဋကတော်ဘုဇံကနေပြီးတော့ဓာယုံရှိဝိသိစိတ်တရားဘာကိုအာရုံပြုတာလုံးဗျာယူပါယုံပိဋကပံယူပါယုံကိုသာဓာယုံပြုတာမာတာဝိသိမှာတဲ့ပိဋကပံယူပါယုံကိုသာပဲအခုအတိမာတာဝိသိနော်မာတာဝိသိမှာလည်းပဲပိဋကပံယူပါယုံကိုသာအာဝိဒါပြိတ္တကုန်ရှိပါလေပဲသိစုပါရိပါယုံသာအာဝိဒါအတိမန္တာဝအတိမန္တယံဝိသိတုံးကပြိစုပါယူပါဟုဆိုတာသိတဲ့ခဏတစ်ချက်သာအလုံးမှာဒီဟာတဲ့သက္ကုသောတာကာဏဒေဝကာယငါးဓာရမှာဖြင်းပြလာတာနော်ဒါကြီးတော့မန္တဝကြီးမှာပါတဲ့ဟုတ်လားယူပါဦးဆိုတော့လည်းပြည့်စုံပါယူပါဦးမယ်သူကြတော့ဈေးတက္ကနာ၂ချက်အလွန်၃ချက်အလွန်ကြောက်ပါချင်းလာတာဒါလေးပဲกว่าချားတယ်အသက်ထေချာရှိနေတဲ့အာယုံမဟုတ်လားဗျဟမ်ဟုတ်ကလားအေးပရိဒါအောင်ကြတော့၆ဝင်ရှိမဟုတ်လားဗျအေးပရိဒါအောင်ကြတော့ဈေးတက္ကနာဘာတော့ဗျအဲ၄ချက်၅ချက်၆ချက်၇ချက်၈ချက်၉ချက်နော်ကျော်လုံးကချင်းလာတာအသက်သာသူတော့တာအသက်သာတိုးတာအမှန်ကအသက်ထင်ရှားရှိသေးတယ်ဒီအာယုံကရှိသေးတယ်မို့လားဗျာဒါကြောင့်နော်ဒါတဝီကြီးထဲမှာရှိတဲ့စိတ်ကြီးဟာအာယုံကအတူတူဗျာနော်အာယုံအတူတူဆိုတော့ဒါပင်စားဓာရမှာပင်စားဓာရမှာဖြစ်တဲ့ဝိသိစိတ်တွေဒါတကယ်လို့အာယုံကြီးလားဆိုတော့မဟုတ်ဘူးဗျာမနောဓာရမှာဖြစ်တဲ့ဝိသိစိတ်တွေလည်းအဲ့လိုအာယုံအတူတူပဲဗျာတဝီကြီးထဲဆိုရင်တော့အာယုံအတူတူပဲနော်အာယုံမတူတာလေလေးရတော့ရှိတယ်လေလေးမြင်းလေးလေးရှိတာထားပြီးပါပြောမယ်နော်ဒါမျိုးတော့ရောက်လဲမရောက်သေးဘူးနော်အဲ့ဒါလူကြီးတွေထဲမှာဝိသိတ်တွေကအာရုံကျူရတယ်ဟောကာမသောဝါဒနောဒွာရဝိသိတ်တပည့်တွေပြောမယ်ကာမသောဝါဒနောဒွာရဝိသိတ်ပါဘာဝိသိတ်တွေမဖြစ်ဘူးလားဗျာဖြစ်တယ်ဖြစ်တယ်ဘာဝိသိတ်တွေဖြစ်တော့အဲ့ဒီသာဝတိတိကဘာကိုအောင်ပြုတာတော့ဒီမျိုးတနေ့တုန်းကအရဟဏသင်္ဃာကအကင်းရဲ့အရဟဏသင်္ဃာကပြောပြတယ်လေစေတန်ဤကာမဝါဒကာတိဟတနာသိနေသည်ဤသက္ကရာဝိကာမဝါဒရာဒနာမူဝါကာမကိုသာအာယုပြုတာမဟုတ်လားဗျာဒါဖြင့်ရှိကနောဒရာဝဇန်တို့ကာမသောတို့ကတော့ဘာကိုအောင်ပြုတာတော့ကာမကိုပဲအောင်ပြုတာပဲဗျာဟုတ်လားဗျာနော်အာဟုဒါယဝိသိကြတော့ဒါကမဖြစ်လို့ပြောစရာမလိုဘူး။ဟောအပ္ပနာသောဝါဒပြောမယ်။အပ္ပနာသောဝါဒမှာဒါယုံမဖြစ်ဘူးလို့ပြောရမှာလားဗျာ။အပ္ပနာသောဝါဒမှာကြတော့နောဒါရဝိသိကဘယ်လိုဖြစ်မလို့ဆိုတော့ဖြစ်တဲ့စိတ်အစဉ်သာသူကတော့မထူတတ်သေးဘူးပဲဆိုကြတယ်။နော်။ဒါပေမဲ့တော့နောဒါရဝိသံနော်။နောဒါရဝိသံရဲ့နောက်မှာဒါပေမဲ့တော့ဤဂုရုတိသောတပန်တဂရကအနာဂံဆိုရင်မာဟုတ္တဉာဏဏပြုဆိုမာဟုတ္တဉာဏသံဃာတော်လေးပါးကတပါးပါနော်အဲ့ဒီရဲ့နောက်ကြမှာ
တပည့်တော်တို့ဒီဘာဝရာတို့အိဘာရာတို့ဒုဝရာတို့ကဤရနော်ကဲဒီဘာဝရာတို့ဒီဖြစ်ပြီတဲ့ဒီဘာဝရာတို့ဒီဖြစ်တော့ယွာရာတို့ကဘာကိုအောင်ပြုလို့ညာကိုတော်တို့စေတဏိရဂတစေတဏိသဗ္ဗဏိပိပညာတာရမနာနေဆိုတော့ကဲယွာရာကုသိုလ်တို့ရဘာကိုအောင်ပြုလို့ပညာကိုအောင်ပြုတာယွာရာကရိယာတို့ကတော့ဉာဏ်ကိုပဲအောင်ပြုတာနော်ဒီလိုတော့တကားအာဂတနိသရဏကုသိုလ်သောကရိယာတို့ကကောင်းငင်ဉာဏ်ကိုအောင်ပြုတဲ့ဝိညာဏိသရဏကုသိုလ်သောကရိယာတို့ကဘာလို့လဲအာဘုရားရုပ်ဘဝိညာဉ်ကိုအောင်ပြုတဲ့အရုပ်ပိသုဒုတိယသရုပ်ဓာနီရဂတရဏနီဆိုတဲ့တကားအရာဟုတ်လားအာဂိဉာဏကုသိုလ်သောကရိယာတို့ကနတ္တိဘောပညာကိုအာရုံပြုတယ်။ဒေဝဉာဏ်နာဉာဏ်နာကုသိုလ်သောနဲ့ကရိယာသောကတတ္တိယရုပ်ဘဝိညာဉ်ကိုအာရုံပြုတယ်။အာရုံပြုသည့်ဒုတိယသရုပ်ဓာတ်နိမဂ္ဂတာမနာရီတို့ဟော။လောဘုဒ္ဓရာသောတွေကနိဗ္ဗာန်ကိုအာရုံပြုတယ်။လောဘုဒ္ဓစိတ်တန်ဤနိဗ္ဗာန်နာရမနာရီကြီးဟုတ်တယ်ဟုတ်လားဗျာ။ကဲဒရာယုံကအဲ့ဒါတွေကိုအာရုံပြုနေလား။ဒီဒါကြောင့်အပ္ပနာသောဝါဒမှာဒရာယုံမပြုဘူးဆိုတာဟိုအာရမဏတွေကအာရုံပြုတယ်စင်စားကြည့်ကောမထင်ရှားဘူးလားဗျာဟမ်အေးအပ္ပနာသောသောရဲ့အပ္ပနာသောတွေကကာယကမ္မအောင်ပြုရတာဗျာမပြုဘူးဗျာဒါကကမ္မကိုအောင်ပြုတာဆိုတော့တုံ့ကြီးတဲ့မှာကဘုရားစိတ်တွေကတပြည့်တည်းအာယုံတူးနေရတာဆိုတော့အာယုံကမတူးဘူးမတူးတော့ဒါကရောမဖြစ်နိုင်တော့ဘူးဒီလိုမှနောက်တော့ကအပ္ပနာသောဝါဒမှာဝိဘူတာရောတမျိုးတည်းသာရှိတယ်အောက်ဘူတာကဆိုတာမရှိဘူးကအဂနာသောဝါရဆိုတာအိဝါရကုတုသောတို့ဝါရကရိယာသောတို့အိဝါရကုတုသောတို့အိဝါရကရိယာသောတို့ဒုဝရသောတို့အစ်စ်မြေသောဤဗျာတကယ်ကိုအရှင်ပြားတော့အယုံထင်ရှားမှဖြစ်တာအယုံထင်ရှားရင်ဖြစ်ကိုမဖြစ်ဘူးအယုံထင်ရှားတယ်ဆိုတော့ဘာအယုံတို့ဝိဘူတာယုံဘောထင်ရှားရဲ့ဝိဘူတာဝိဘူတာဝိဘူတေသာထင်ရှားသောအယုံတို့၎င်းတို့မပြေဘူးလားဗျထင်ရှားသောအာယုန်နဲ့အာယုန်ထင်ရှားတာနဲ့တူတူပဲမဟုတ်လားဗျအေးဒါပဲဗျအပ္ပနာသောဝါဒကအောက်ဝူတာလို့ဆိုတာရှိကုန်မရှိဘူးနော်အာယုန်ကမထင်ရှားပဲနဲ့အပ္ပနာသောဘယ်တော့မှမဆိုဘူးမဖြစ်ဘူးမထင်ရှားတဲ့အာယုန်ကအာယုန်ပြုပြီးဒီကလာဒီဝါဒကုသိုလ်သောလည်းဖြစ်ဘူးဒီဝါဒကရိယာသောလည်းမဖြစ်ဘူးအယိဝါဒကုသိုလ်သောလည်းမဖြစ်ဘူးအယိဝါဒကရိယာသောလည်းမဖြစ်ဘူးလောကရာသောလည်းမဖြစ်ဘူးလောကရာသောတွေကလည်းနိဗ္ဗာန်အာယုန်ထင်ရှားမှဖြစ်တယ်နော်လေးပါအောင်ထိချားမှဖြစ်တယ်ထိချားတဲ့လေးပါအောင်ဘုရားကဘုရားရေကိုအောင်ပြီဖြစ်တာအဲ့တော့ဒါကြောင့်အပ္ပနာသောသောတဲ့မနောဒွာရဝိသိမှာဝိဒယာကုတိကဝိပဝိဘူတာကိုတမျိုးတည်းသာရှိတယ်အဟုဒယုမရှိဘူးမရှိဘူးလို့မှတ်ထားတော့ဗျာအေးအရင်နာရင်ရရပြီးဒီကအဲ့ဒါကိုတော်တို့သူတင်းညူပါဠိကနည်းနည်းတော့ဥဒိဏဒုက္ခပုံညာမှာဒွါဒသောပိကကဗယံဒုခိတကိရိယာတောအဋ္ဌသတံဘုန်ဒီဥပိကကသိလားဗျာသုဒ္ဓနာနာသေခာနာကာမပုံညာဣေတုတောဣေတုကာမကိရိယာတောဝိတရာကနာမပနာအယမေတာမနောတော်ရေဥဒိစိတာဘုဒ္ဓိလျောအဲ့ဒီနောက်ကသဗ္ဗတာပိကနိဒအနိဒိဟုတ်ကလားဗျာအေးအဲ့ဒါကြည့်သဗ္ဗတာပိအနိဒအနိဒိအာရမဏိအာဟုဒရဝိပါကနေဝသေသဝိညာဏသံသေသနာမန္တိရဏသာရမဏာနိဣတိကုသကဝိပါကနေပတိဣတိမနာသမနနာတရနေဝသန္တိရဏသာရမဏာနိဝန္တိဟုတ်လားဒီသုံးခုအရှင်ပြားတို့ဤသုံးခုကအတိအကျသုံးချက်ချက်ခြားပြတာဗျာနော်အတိအကျသုံးချက်ကဲအဲ့ဒီသုံးခုအနဲ့သုံးခုရောဟုတ်ပနာဘောဓဘာသာဒီလိုဒီလိုဟုတ်ဆုံးဟုတ်ဧတာဤသင်္သာရောဟာမနောရောဟာ၌သဗ္ဗသာတိသုံးလုံးရောဟာအနိဒ္ဓေအနိဒ္ဓာပြေသောအာရဏေအာယုန်၌အကုသလဝိပါကနေဝ
ရောက်လာတယ်ဇာမနဲ့သောသောဥဒီသွားပြီ
နော်ကိုရှိကသူဒီတက်သွားတဲ့လူကဟောဒီဘလောင်ကိုဆက်ခဲ့တယ်အပင်လိုက်အပင်လိုက်ပြည့်စီတဲ့မြင်ရတာလားနော်အဲ့ဒါကဲဒီတော့ဝိဓိဆိုသုံးမယ်နော်သာဒါရမနာဝါဒသကုရဝရိကအိမတာဥတိပြေဟံကဟောဒါပဲဒီသူကတော့ကရုဏာရပြည့်ပြီးသားပဲနော်ယူပါယုံနေဆိုတာဟောအနိစ္စယူပါယုံပေါ့နော်ဈီးမုံဈီးမုံကအနိစ္စယူပါယုံနေယက္ခုပဒါရတို့တပည့်တော်တို့ကုရုဏေရမျက်စိသကုပဒါရတို့ရှေးရှုသူဥပါကြသည်မှာစ၍အတိဒါဘုံတစ်ချက်လုံတော့အတိဒါဘုံတစ်ချက်ကအဲမှာရှိဖို့ညီမလုံလာလားကိုရတို့တပြိတော်တို့ပိုက်ထဲမှာလုံလာလားပိုက်ထဲမှာလုံလာတယ်ကိုရတို့တပြိတော်တို့မှာလုံသွားတာဟုတ်ကလားဗျာရှိဖို့ညီမစိတ်ရှိသလားမရှိဘူးရှိဘူးအတိဒါဘုံကိုရတဲ့စိတ်ကကိုရတို့တပြိတော်တို့မှာလုံဖြစ်သွားပြီနော်ကိုရတို့တပြိတော်တို့ကတော့တန့်ပြီးကရှိဖို့ညီမြင်တယ်လို့ထင်တာပဲပြောရလဲထင်တာပဲကိုရတို့လည်းဒီပိုင်းထင်တာပဲတကယ်သဘာဝအစိတ်ကတန့်မြင်ကုန်လို့မမြင်ဘူးတကယ်သဘာဝအဖြစ်ကနော်တကယ်သဘာဝအဖြစ်ကမမြင်ဘူးပြန်လုံးလို့နော်အနိဒဘုံတစ်ချက်အလုံးတွင်းနော်ကိုရတို့တပည့်တော်တို့ဤသက္ကုပ္ပဒါရ၌ဟောထဲ့ဆိုတာသင်ကြအောင်လို့နော်ကြီးဝင်ကြီးဥသောဤဘဝပြင်းချင်းတို့ရောက်တဲ့ရင်ဟောနော်ဘုံမသရဏဘုံလုံးလုံးကြကြပြည့်တယ်ဒီဤဝိသိစိတ်မဖြစ်သေးဘူးဝင်ဝိသေရာလက်လို့ကြကြဘဝစိတ်ဒုတိယချင်းကြည့်တော့ပြတ်သွားတယ်ပြတ်သွားလို့သူဘုံဝိသေရာကိုနာမည်ပေးတာဟောပြစ်သတော်ရာဝုဇံကဲသကုဉ္ဇင်းကဗာသကုဉ္ဇင်းစိတ်ဖြစ်ပါတော့အာကုသလဝိပဲသကုဝိဉ္ဇင်းပြီးတော့ကောအာကုသလဝိပဲသံတေတံအာကုသလဝိပဲသံတေတံဟုတ်တော့ဟုတ်လားဗျာဟုတ်တော့ဟောရောခွန်းကြီးသောကြတော့ကိုတို့တို့တပည့်တော်ကနော်စိတ်ထားမကောင်းရင်စိတ်ထားမကောင်းလို့သတိနေရင်သောတော်ရှင်းမှာအလုံးမသာရှင်းရှင်းပြီးဆဲမှာပေါ့သောတော်ခုနှစ်ကြိမ်သတိကောင်းလို့စိတ်ထားကောင်းတဲ့လူတွေအေးသူသူမသာရှင်းတော့ငါသာရှင်းတဲ့ကုသိုလ်ရတာကိုလို့ဟောလို့အောင်းလိုက်ရင်တော့ကိုတို့ကုသိုလ်တော့ခုနှစ်ကြိမ်အောင်းမှာဘောနေရာမှာကိုရဲ့စိတ်ထားကတကားပြောလို့တာညာသောသောဖြစ်တဲ့နေရာမှာနော်ကုသိုလ်သောခုနှစ်ကြိမ်ဟုတ်လားသောကသောကသောကိုအာရုံနဲ့သတ်မှတ်ခြင်းမရှိဘူးနော်အာရုံမကောင်းတာနဲ့မကောင်းတဲ့သောတာဖြစ်မယ်လို့လူမဟုတ်ဘူးစိတ်ထားကောင်းတယ်လို့ပုဂ္ဂိုလ်စိတ်ထားကောင်းတဲ့ပုဂ္ဂိုလ်ကအာရုံမကောင်းလည်းကောင်းတယ်သောရည်ပဲဖြစ်တာနော်အဲ့ဒါကုသိုလ်သောခုနှစ်ကြိမ်စိတ်ထားမကောင်းရင်တော့သောသောခုနှစ်ကြိမ်လို့ပြောမှာပဲဗျာနော်အဲဒါအယုံကလက်ကြည့်ဒါအယုံကကဘာသာယုံလို့ဗျာဟဲ့သာကုသလဝိပဲအတွေ့ခါသာကိုသတိရဏသတိရဏစိတ်ကဒါအယုံကိစ္စတက်ပြီးတော့လက်ကြည့်ဟုတ်လားအေးဟေကုသလဝိပဲသတိရဏအတွေ့ခါသာကိုသတိရဏစိတ်နဲ့ဟေကုသလဝိပဲသမဏသာသာကိုသတိရဏစိတ်ဘာဝိပဿစီရှင်းပါလို့ဒါဝိကိစ္စတဖြစ်တာလားမဟုတ်ဘူးအခုအကုသလကဟောသတိရဏစိတ်ကြီးရဲ့သောတာသောသောကသတိရဏကိစ္စဆက်ပြီးဒီကလားတကြိမ်အခုသရဝိကိစ္စတပြီးကလားလက်ကြည်လာဖြစ်တာနော်အကုသလဝိပဲဥပိ္ပခာတာကိုသတိရဏသရယုံလက်ကြိမ်ဖြည့်ပြီးလည်းဘာဖြစ်တော့ဒီပါယုံနဲ့တခုသာရတို့ဟောအလေးထားဒီပါယုံရှိဖို့ဒီဥသောဒီပါယုံနဲ့သက္ကုပ္ပဒါရတို့ရက်ခွန်းချက်ရုပ်စေစီရကနော်ဝိတိယရာယုံဤဘိနေတမိဆုရှင်ဖြစ်သောဝိတိတိဘာဖြစ်တော့ရာဝဏဝါရာသက္ကုပ္ပဒါရကအိမန္တဝိတိတိအဲ့ဒါအခုလက်တွေ့တယ်အဲ့ဒါအရေရန်ဆက်မှတ်ဆိုင်ရတယ်ဗျနော်အဲ့ဒါကသက္ကုပ္ပဒါရကအတိမန္တဝိသိုတာမဟုတ်လားဗျအေးကိုရတို့အဲဒီကာဏ္ဍဓာရီကအတိမန္တဝိတော့မဖြစ်နိုင်ဘူးလားဗျဖြစ်နိုင်ကောင်းတဲ့နတ်ကသူ့နဲ့ဝင်တော့မှာလေဟုတ်ကလားသောဒီကဟမ်ဟမ်သာရုဏဝါရာဘာလို့ကာဏ္ဍဓာရီကအတိမန္တဝိဖြစ်ရံကဘာလို့ကန္တာယုံနဲ့ရှင်းတဲ့ဒီဥသောကန္တာယုံနဲ့
နော်ကာနာပဇာရတို့ရေရှိကိုသင်ဥပါယဒီမသာရေဒီတဲ့သွားမှာပဲဟုတ်လားဒီကြတော့ပြင်းသားတော်ဝဇံဘာလို့အကုသလာဝိရေကာနာဝိအကုသလာဝိရေသံဒီတိုင်အကုသလာဝိရေသံဒီတနာဟုတ်တော့ဟုတ်ကလားပြီးတော့မှတော့ကတော့တော့ကပြောတဲ့တိုင်လေဟုတ်လားဗျာဟိုကနှလုံးသွင်းနိုင်ကုသိုလ်ဆိုဖြစ်တယ်ဗျာအာနာမည်သူတော်ကအထူးကောင်းငါပိုက်သေးလေးလေးခင်ဗျာဒီလေဒီလိုပဲနန်းနာဟုတ်တာပဲနန်းနာပဲကုလို့ရနော်ကိုပဲကြရတဲ့ကိုပဲကြရကြည့်နေမွေးလာဘူးဗျာနန်းနာလေးကုလို့ရနော်အဲ့ဒါနှလုံးသွင်းတဲ့ပုဂ္ဂိုလ်ကရတော့ဟောနန်းနေဆိုစိတ်မပြည့်ဘူးနော်ဟောအနာဘူးကြတာဒီလိုပဲကုနော်ဒီကမိကလေးဒီပါလေးတို့ကြိုးကြလတ်လာလို့ကြိုက်เสียလို့ဖြစ်နေတာဒီကလေးကြိုက်เสียမှုပဲပဲမိကလေးကပူတော့မိမရှိရပူတော့ပဲပြောနေနော်မိမကြီးကပူတော့နေတယ်နော်ဦးဇော်ဒီကဟုတ်တယ်မို့လားဟဲ့ဟဲ့လားအဲ့အဲ့လိုအဲ့လိုကြားပြီနော်ဗျာအဲရသာယုံနဲ့အတူတူဘောကိုတော်တို့ကကိုကငြိမ်ပြီးမကြိုက်ဘူးငြိမ်ပြီးစမ်းမိပြီဘောဟုတ်ကဲ့လားဗျာဟုတ်လားကိုတော်ပါဝင်လည်းပဲကိုတော်တို့အခုကျန်းကိုလည်းနဲ့ထောက်နေရတယ်ကိုတော်နန်းအဲ့ဒါကိုတော်တို့ဟွာပဲဗျာဟုတ်လားနေတာဖြစ်ပါရင်ပဲကျန်းလည်းနဲ့ထောက်တော့တော်လည်းထောက်တော့သေးသေးတော့မနာဘူးလားဗျာဟာလေဗျာအဲ့ဒါအရှင်ပြားတော့နော်အနေတာဖြစ်ပါရင်ပဲဟောအနေတာသတ္တယုံဆိုတာအလိုမရှိတဲ့အဇံဘောဗျာနော်သေးတယ်သူးတယ်အဇံဒီနားတယ်ကြာရပြီကိုမတင်တဲ့အဇံဒီနားတယ်ကြာရပြီဆိုရင်ဒီတယ်ပဲနာသတ္တယုန်နဲ့သောတာပ္ပဇာတို့ရှိရှိသည်ဥပါဒသီမှာသာရည်ဒီတာဘုံတစ်ချက်အလုံးတို့ဒါတို့သောတာ द्वार ၌သတ္တယုန်ရှိခြင်းသို့ရောက်သည်ဘုံကသတ္တဘုံကိတေရာသတ္တရာဝဇံအကုသလဝိပဲသောတာဝိယေသံတေအကုသလဝိပဲသံတေတိုင်းအကုသလဝိပဲသံတေရနာဟုသောဟောသောနေရာကြတဲ့ကိုတော်တော်ကတိုင်ရဲ့နှလုံးသွင်းပါဘုံမူကြီးဘူကြီးတဲ့နော်တော့ခုနှစ်ကြိတ်ဟောအကုသလဥပ္ပေသရာယုအကုသလဥပ္ပေဥပ္ပေကာသာဟုတန်တိရဏသရာယုနှစ်ကြိတ်ဖြည်းဖြည်းလေးဟုတ်ကလားဗျာအတိအကျအရိတ္တိုကဲအိဋ္ဌဆိုရင်ဘယ်လိုဆိုမှာတော့ဗျာသစ္စာသရာဝဇံကုသလဥပ္ပေယခုဝိညာဉ်သောဝိညာဉ်ကာနာဝိညာဉ်ဇိဝဝိညာဉ်ကာယဝိညာဉ်သံတေတိုင်းသတိရနာဟုတ်တော်ဟုတ်တော်သောကုန်တဲ့ခြင်းသာဓုသာဓုတို့သာဓုကရဝိရမလားသာဓုကရဝိရသရာယုခြင်းခြင်းဒီကြည်လေးလို့ဆိုဟောအတိအဋ္ဌာဝကြီးပေါ့အတိအဋ္ဌာဝဆိုတာကိုတော်တို့တပည့်တော်တို့ဘုရားဘုရားညစွာဘုရားရဲ့နောက်အခုဇေတီတော်တို့ဘာလို့ဖူးရတဲ့အခါမှာအတိအဋ္ဌာဝဘောကတော့ပြောင်းတော့ဝင်လေဒီလိုကြီးဖူရတဲ့ခါကျတော့နော်အဒီအိဒါရေပါယုံနဲ့ယောဂုံသာရတို့ရှင်းရှင်းတူဥပါဇာတိမှာစရည်ပြီးတတ်ဖို့တစ်ချက်အလုံးတို့ကိုတော်တို့တပည့်တော်တို့ကတော့မျက်စိဖွင့်ကြည့်လိုက်ဒီနေနေတဲ့ဤတော်ဘုရားကြီးဒါတဲ့ချွေကြီးဝုန်းတော့ဖူးဖူရတာပဲမြင်ရတာပဲလို့ရှင်းတာဘုဘယ်နှမဘုနော်ဒီတတ်ဖို့တစ်ချက်အလုံးတို့ယောဂုံသာရ၌အဒီအိဒါရေပါယုံရှင်းရှင်းတူရသဖြင့်ဟာလားဘုရားရှင်နာဘုရားပြည့်စရာပြည့်စရာဝဇံပြီးတော့ကုသလာကုသလာဘုရားသက်ကိုညကုသလာဘုရားသံတေဇာပြီးတော့ကုသလာဘုရားသံတေဇာကာသနိဒနာဒုက္ခအတိအေဝနာဆိုသုစီစီလို့ကာသနိဒနာဒုက္ခသမဏသမဏသေသမဏသံတေဇာသမဏသာသာဟုသံတေနာအရင်ကြတော့ကုသလာဘုရားလို့ဆိုလဲဆိုခြင်းလဲဆိုမထိုးလဲသိစားမရှိဘူးသမဏသာသံတေနာဆိုတာအကုသလာဘုရားထဲမှာရှိသလားမရှိပါဘူးမရှိဘူးမရှိတဲ့အတွက်ကြောင့်ကုသလာဘုရားလို့ဆိုခြင်းဆိုမထိုးလဲရတာပဲသောမနသာသံတေရဏလို့ဆိုရင်ကိုလုံငေါက်တယ်နော်လုံပြီးကောက်တော့ကျက်တီဝေးလို့ပြောစရာမလိုဘူးကျက်တီဝေးဆိုတာလုံပြီးကောက်ထားရည်တဲ့မဟုတ်လားမကောက်တဲ့ကျက်တီဝေးရှိသလားမရှိပါဘူးဟမ်ဒါကျက်တီဝေးစီဒါပဲပြီးတာပဲလုံပြီးကောက်တော့လို့ဆိုတဲ့စကားရှိတာပဲဒီမဲ့ကုသလာဘုရားသောမနန္ဒသာဘုရားတင်နာလို့ကုသလာဘုရားလို့ထဲ့တယ်မှန်တယ်ဒါကမထဲ့တာဘူးဟိုကောင်းတယ်တကတူတာပေါ့ဗျာနော်တန်တေရဏပြီးတော့ဟောဟုတ်တော့သောခုနှစ်ကြိမ်သောကရကုတ္တသူပြောတဲ့တိုင်းခဲကြနှလုံးသွင်းဖို့မူတည်တာနော်ကုမင်းစိတ်ဓာတ်ကြည့်တဲ့လူကြတော့ကွာလေကဘာမှကြီးနော်
လည်းကပဲဆက်လို့ဒီချတာတော့အဘိဓုဇောဖြစ်မှားဗျာနော်ဣဇရာလို့ပါလို့လဲဆိုတော့အဘိဓုဇောဖြစ်မှားဗျာအဲ့တော့အဲ့ဒါတော့ခုနှစ်ကြိမ်ကိုကိုရလို့ညီတို့ပြည်ဦးတဲ့လူတွေကကုသဇောခုနှစ်ကြိမ်ဖြစ်မှားကုသလာဝိရဇာယုနှစ်ကြိမ်ဇာယုမဲ့ဘာဒရာကုန်လို့သောမနတဇာယုနှစ်ကြိမ်ဖြည့်ကြည့်လေကဲဒီတည်းဆိုရင်အာယုံကြည့်ပြီးတကားလားအရှင်ဘုရားတို့ပိဋကဒွါရဝိသီတွေကအတိအကျဆိုလို့မရဘူးလားဗျာဟဲ့ကိုစင်းတို့သေးသေးလေးလို့မထင်တဲ့တော့စာရတန်းတို့ဘာတွေရောက်ရင်ဒါကမေးလိုက်ရင်အရှင်ဘုရားပါလို့ပါရဒီကဆိုရင်ဗရသနာဟာရတွေဘာတွေလို့သွားလိုက်ရွယ်လွယ်လေးပဲဒီတိုင်သွားလိုက်စမ်းကြည့်တာနော်ဒီလက်ခံဆိုရင်လည်းပဲတပည့်တော်တော့ပါဝါလေးသားကသွားတယ်လို့ပဲပါတယ်နော်ဒါသာလေးနေကြတော့ပရိယာကားတာဒါသွားလိုက်ရရတယ်ကိုအေးဒီခုတော့ရှိတာကောအေးဒီဒိဋ္ဌိတွေမှာသာမန်နားမလည်တဲ့လူကြတော့ဆရာဘုန်းကြီးကပြောချင်တာပြောချင်တာပြီးတော့မရဘူးမှတ်မိလာဦးတဲ့ရေးမှတ်တာရေးမှတ်တာကြည့်ပြီးဒီကလားအဲ့ဒါလေးမှတ်မိလို့လုပ်တတ်တာမမှတ်မိမလုပ်တတ်တော့အော်ဒီမှာအခြေခံညို့ကရှိပြီးသားလူကြတာပြည့်ပြီးခံကြသွားတာပဲနော်အပြည့်ရောဥရာဇာဓမ္မနဲ့အဲသာသာပြီးပြီးတွေ့လိုက်တယ်နော်တွေ့လိုက်တော့ဥရာဇာဓမ္မပြောလို့မှတ်ထားတာဟုတ်လားဟုတ်တယ်ဒီဒီရှားတော်ဒီမေးလို့ရှင်ကတော့ပထမမိတိတို့များများတယ်ဒီလိုကမရတယ်ရတယ်သိမှုတဲ့ခုလေရတယ်မရတယ်သိမှုတဲ့ခုရခုသိရတာများတယ်ဒီလိုရိုးရိုးကသူကကန်းလာလိုက်တာဆိုပြီးနေတာပုံလဲဟုတ်နော်အကျိုးစရာတော့ကြီးရတာတရေတော့ဒါအကျဉ်းကျဉ်းဒီလိုမှအရေးကြတော့ပို့လို့ဖြစ်သွားနော်ဒီမှအရေးကြတော့ပို့လို့ဖြစ်ပြီးလာလားဒီအထပ်ဒီဒီမှာမပါစင်လာတဲ့ပါရှင်ပါနေတာတချို့စရာတော့ကျတော့နာမည်မကြည့်ဘူးနာမည်မကြည့်ဘူးလို့ပြီးကြတယ်တချို့နာမည်ကြည့်ဘူးမလို့မပြီးကြဘူးနော်သာသနာကဂရုစိုက်တဲ့သာသနာတော့ပြီးတယ်အဲ့ဒီတော့ဥရသာဓမ္မပြောတာ ਨੇ ကျွန်တော်ညွှတ်မိတယ်တကယ်ကြားပြီလားဟုတ်ကလားအဲ့ဒါပဲအခုတပည့်တော်ကအခုတပည့်တော်ပြောလိုက်တာသဗ္ဗထာဝိမနိတအနေဒီအာရုံနေအဝိလာဥပါကဒီဝသေသာဝိညာဏသံသီနာသံသီနာသာယနာနိအေဒီဥရဥပါကဒီအတိဒီမနသောမနသာသဗ္ဗတာနိဝသံသီနာသာယနာနိဘဝန္တိဒီသုံးခုနော်အဲ့ဒါဒီသုံးခုဟာကိုယ်ရည်တည်ပြီးတဲ့ပြည့်ကြုံတဲ့အာယုံမကြည့်ပြီးတကလားဖြစ်တဲ့စိတ်အစဉ်အတိအကျမဟုတ်ဘူးလားဗျာဟုတ်တယ်နော်ကဲနောက်တစ်ခုကြွားလိုက်ပါဦးဗျာဒါလည်းတို့သတ္တံတထာမိယတ္ထာမိသောမနာတာရာကတာကရိယာဇုံနာဝတ္တာနေသောမနာတာရာကတာနေဝါတာမဏိဘုံနိဥပိ္ပခာတာကတာကရိယာဇုံနာဝတ္တာနေဥပိ္ပခာတာကတာနေဝါဘုံတိအေးအဲ့ဒါကြတော့ရှေ့ကသုံးဖို့ကအာယုံဖြစ်ဝိသိစိတ်ကိုမှတ်တာဟုတ်လားဗျာရှေ့ကသုံးဖို့ကဘာဖြစ်တော့အနိစ္စာယုံဆိုရင်အကုသလဝိပယ်ဝိသိစိတ်တွေမဟုတ်လားသမာအိဋ္ဌာယုံဆိုရင်ကုသလဝိပယ်ဝိသိစိတ်တွေအတိအိဋ္ဌာဆိုရင်အတိရဏနဲ့သရာယုံကသောမနသာကုသဖြစ်တယ်ဒီလိုမဟုတ်လားသမာဟောအခုဒီတော့အခုဘုရားတော်ကတည်းကလုပ်ကြတာ။ဟုတ်ဖြစ်။ဘုရားသရာယုံကိုမှတ်။နော်။သောမနာသာသာဟုကရိယာဇောဤအဆုံး၌ဘာသာဟုဖြစ်တယ်လို့ပြ။သောမနာသာသာဟုသရာယုံသာဖြစ်တယ်။ဥပ္ပကာသာကိုကရိယာဇောဤအဆုံး၌နောက်၌ပြီးသရာဟုဖြစ်တယ်ဗျာ။ဥပ္ပကာသာကိုဥပ္ပကာသာယုံဖြစ်တယ်။အဲ့တော့သောမနတသာဝကရိယာသောတို့ဥပိ္ပခာသာဝကရိယာသောတို့ဆိုတာပုဂ္ဂိုလ်ကြီးနှစ်ယောက်နဲ့ပြောရင်ဘယ်ပုဂ္ဂိုလ်တွေမှာသာဖြစ်တာတို့ယန္တာမှာသာဖြစ်တာမို့လားအေးကရိယာသောတွေကယန္တာမှာသာဖြစ်တယ်ယန္တာအရှင်မြတ်များတန်တန်မှာကရိယာသောရဲ့နောက်မှာသရာယုံဖြစ်ရမယ်ကာမကိုအာယုံပြုပြီးကြလားကရိယာသောဆိုလို့သရာယုံဖြစ်ရမယ်ဆိုရင်သောမနတသာဝကရိယာသောရဲ့နောက်မှာဧဒရာဝဖြစ်သောသောမနတာရာယုံဖြစ်တယ်ဥပိ္ပခာသောကရိယာသောရဲ့နောက်မှာဆိုရင်မ
ဝိဘာဒဝိဘာဒကိုသရယုံဖြစ်တယ်ဒါနော်သောဖြစ်သရယုံမှတ်တာဒီလိုမှတ်နော်နောက်လာခဲ့တဲ့ကိုဒေါမနသာသာဂရဒေါမနဝဒေါမနသာသာဂရဒေါမနဝသာနိသဗနသာရမဏိဇီဝသုဂာနိသသုဂိကာသာဂရဇီဝသုံးဝင်ကြီးတဲ့ဒေါသသောဤအဆုံး၌နော်သောသောဤအဆုံးကနောက်ဘောပြသောသောဤအဆုံး၌သောသောဤနောက်ကြသောသောသဒ္ဒါယုံပြမည်သို့ဘာဒါဂုဏဖြစ်တာတုံးပြသုပိခာသဒ္ဒါယုံပြသဒ္ဒါယုဏဖြစ်တဲ့သုံးနာသဒ္ဒါယုံဖြစ်ကိုမပြေဘူးအဲသဒ္ဒါယုံဖြစ်ဘူးအဲသဒ္ဒါယုံဖြစ်တယ်ဆိုတာကတပည့်တော်တို့အတိမတယုံဝိရှိဝိမှုတယုံဝိရှိတို့မှာသဒ္ဒါယုံဖြစ်တာဟုတ်ဗျာမန္တယဝိသိတို့အဟုဒါယဝိသိတို့ကြတော့သရာဝုဖြစ်ကြလားဗျာသရာဝုမဖြစ်ဘူးဒါဖြင့်ဒေါသသောရဲ့နောက်မှာသရာဝုမဖြစ်တော့ဘာဖြစ်ရမှာလဲဝင်ဖြစ်ရမှာမို့လားဗျာဝင်ကြမှာဝင်ကြမှာဆိုတော့ဒေါသသောရဲ့နောက်မှာဘာဘုံသာကြတယ်လို့ဗျာဘုရားဘုရားသားကိုဘောစိတ်သာဖြစ်တယ်တဲ့ဒါလည်းအတိအကျနော်မှတ်တာလားဗျာအဲ့ဒါဘောလည်းမှတ်တာနော်အဲ့ဒါတတိယတော့အခုသုံးဖို့ကိုပေါ်မလားဟုတ်လားသောမနသာသာဂရကိရိယာဇုံနာဝါဒရိဇဗနာသောမနသာသာဂတံနေဝသာဘာလို့သာဓမနာနိဝင်ကြီးတဘုတ်ဟုတ်လားဥပိ္ခာသာဂရကိရိယာဇုံနာဝါဒရိဇဥပိ္ခာသာဂတံနေဝဝင်ကြီးတဘုတ်သောမနသာသာဂရဇုံနာဝါဒရိဇဗနာသာဓမနာနိဇဘုံဂာနိဇဥပိ္ခာသာဂတံနေဝဝင်ကြီးတဘုတ်သုံးဖို့ဒီသုံးဖို့ပြင်ကဘာဟုဘာဖြစ်ဘာဟုမှတ်ကြတော့ရောဖြင့်ရာယုံမှတ်တယ်ဘဝုံကိုမှတ်တယ်ဒီလိုလေးတော့မှတ်တာညာနော်မှတ်တာစိတ်လည်းမကျေဘူးစိတ်လည်းမလွယ်တော့လွယ်ဘူးခြေကဒီလိုလေးသူ့ရိုးကသူ့ငယ်ပြီးသားမှုလို့ပြောရောက်ထားတာကဲကျွန်တော်တို့ဒါပြီးပြီလို့ထားနော်အဲပုဂ္ဂိုလ်တရားရည်နဲ့ပြောရင်ရရရည်တာပြောတော့ဘူးတော့နော်ကဲအပြီးတော့အဂနာဇဝနာအဂနာဇဝနာဝါရိကနာဝိမှုတာဝိမှုတာပြီးတော့နတ်တိသထာသတ္တနုပါဒောစဒါလည်းပြီးခဲ့ပြီနော်အေးကဲနောက်ကအပုတ်ရှိကြီးနော်အပုတ်ရှိကြီးဒီရောကဖတ်လိုက်ပါဦးမယ်ခုတော့သထာယိညာနာသံယုတ်တကာမောရဇောနာနမတ်ထံနံအညတရသေေပရိကမောပသရာယုလောမကုသလဘုသာမိနသတုကတုံသိကတိမိဝဝါသိသကမဥပိသိတဝါနိရုဒ္ဓနန္တရမိဝယထာရဟံသတုတံပိသမံဝါသဗ္ဗိသတိမဂ္ဂတသဝရသုံနိစုယံကိစီဇဝနံယထာရဝိနိဟာရောယထာဝိနိဟာရဝတိနယံကိစီဇဝနံအဂနာဝီတိမောဒရာတိအဂနာဝီတိမောကထိန်ဩနော်ထိဩထိမောကထိန်ဩအဂနာဝီထိန်ဩဒရာတိသတောပရံအဂနာဝဇာနေဘုံငါဘာတော်ဝါဟောတိဟုတ်ကလားအေးဘုရားအေးကြီးဒီတော့ဆက်ဖတ်ပါဦးမယ်ဗျာတထဟိရဏသံယုတ်တကာမောရသဝနာနာမထနာနောသဝနာနာမထနာနာမကနံအသဝနာနံအထနာရပြီနော်သဝနာကောသဝနာနာသဝနာနာအထနာဣန္ဒတရသမေပရိကာမောပစာရာလူလောမဂုတရဘူးနာမီနာသဘုထေဗျာဝိပတလုံးနဲ့ဆုံးတာပရိကမောပသာရာလူလောမကုတရပုနာမီနအဲဒီမှာပိကမောမှာမောကပုံပြတော့မအုနောပသာရာရာကပုံပြတော့ရာအပရိကမဥပသာရာလူလောမကုတရပုနာမီနဟုတ်ကလားဗျာတတုကတတုကတုံသိက္ခာတုနေဝဝါနောတေကမံဥပ္ပိသိတ္တဝါနိရုဒ္ဓနန္တရမေဝါနော
အဲ့ဒါ၄ရုပ်ဓာတ်ဒါကဒိဗျာရဲ့ဥရဒါကဒီအလို့ဥစ္စာလားမသိဘူးဗျာနော်ဒီရုပ်ဒီအနန္တမြေဝါနော်ဒါကဒီအနော်ဒီအလေဒီရုပ်ဒီအနန္တမြေဝါသက္ကာရဟံဟုတ်တယ်နော်တုဒ္ဓံဣသမဝါသာဝိသတိဝင်္ဂတလဘုရသုန်ီသူသဘုခေရယသာဘိဒီဟာရဝတိနသဘုခေရယံကိဉ္စီသဝနံဝနာဝိခိဟောတရတိအတောပရံအပနာဝတာလေဘုံငါပါတော်ဟောတိကဲလက်ဆွေအောင်ဗျာဒီလိုအိန္ဒိယကြီးတို့အလက်ဆိုပြည့်ပြည့်စုံပါဗျာတိကျေဝမသာသာသောသမာသောဝါရဏအတ္တနာစေဝါဘုံသောညာနာလမေယုဒ္ဓကာမဝတ္တရာသောနာနံညာနာလမေယုဒ္ဓကာမဝတ္တရာသောတုပိညာရာသမေသမမတ္တာသမာမသောသောတိပရိကံဘောသဗ္ဗာရာဒုရောမဘုရားနာမေနသုခလေးသုခဆာသမဗျာတိကံသုပဒါရာဥပပါဒဥပပါဒာဟုဥပပါဒာအနုရောမဘုရားနာမေနတိကံသုပဒါအနုရောဘုရားနာမေနသရောခတ်တော်ဘောဝါလေတ္တာနေသောဘောသိခတုမေဝဝါသုံးကျေနာနေသောဘောယထာတာကအကျင့်အကျင့်အစဉ်ရှိတိုင်းအောမေသေတောသိဟိရေနိရောဓေ၆ခုရှိသောဒီရောဘုရားကမှန်သွားရဲ့ဟုတ်ပြီဆိုလန္ဒမေဝအနန္တရာမေဝသုံးကျေသာမနာသာပင်ယထာတာသိက္ခာမတာပုဂ္ဂိုလ်အခန္တီယသောသောသရောခံဝါနေခြင်းရောက်သောလကောနေခြင်းရောက်၌သောလကောဆိုနေခြင်းရောက်၌သောလကောတဲ့ဒီသိတာဖြစ်ကုန်ဆိုသင်္သမာနောကာကျင်၌သောလကောနာမိရတိမဟာကတာလကောဒရာသောနေသူနသက်သောဘောသောမဟာကောလကောဒရာသောရောဖြင့်ယတာပိနိဟာရဝတိနာအကျင့်အကျင့်သမဘာဝိပဒနာဘောနာလေးကိုရှင်ယူတော်ခြင်းယတာရှင်ဘာဝနာစိတ်ကိုနော်ဘဝနာစိတ်ကိုသိနေပြီဆိုအကျင့်အကျင့်သမဘာဝိပဒနာဘောနာစိတ်ကိုရှင်ယူတော်ခြင်းယတာရှင်ဆိုအကျင့်အကျင့်သမဘာဝိပဒနာဘောနာလေးကိုရှင်ယူတော်ခြင်းယတာရှင်ယံအာဂေတိယသောတပုသောသဝနံဟောတိအတ္တဝနာဝိသေသရာသေသောဟောတရတိယံအဝိသတောသောအဂနာဝိသေသောသေသောကာမမတရံနောင်၌အတ္တမောဝါတာနိအတ္တမောသောယေသော၌ဘုေကာပါတော်ဝါဘုေဇာတိကံတိအာရီချီဒီရောသာသတဲ့အလေးဆိုရင်ရှိကြာဒီလိုလေသာသတဲ့အလေးလို့ပြည်နေတယ်နော်သာသတဲ့အလေးချင်းကြီးကသာသာနားလေလေသာသတဲ့အလေးချင်းကြီးသာနားမလဲဘူးနော်သာသာဒီနော်သတ္တဒုဗနာသောဝါရဏလည်းပြီးတော်မူလားဗျာတမန်ကြီးသတ္တမေနောဦးဇင်းတို့ဟုတ်လားတမန်သတ္တရဲ့ဒီလိုသာသတ်ကောင်းလို့သတ္တရအောင်ဗျာနော်ဒီနေ့သာသတ်ထာနဲ့ပြီးမှရှင်တယ်နော်သတ္တကနိုင်ဝင်နေပြီးတော့ကြာသတ္တကနိုင်ဝင်နေပြီးတော့ကြာဟောတရာတိအများကြီးသတ်တယ်ဗျာနော်
ဩတရတိ၌ဩဃာသဩတရတိ၌ဩဃာသဩတရတိ၌ဩဃာသယကရိယသတ္တဩတရတိသတ္တဩတရတိအပနာသောဝရဏံသောပနာသောဝရဏံသယောဟိသောပနာသောဝါရ၌သိရောက်၏သောပနာသောဝါရ၌သိရောက်၏သိရောက်၏မှတ်ကြအောင်ပြသောပနာသောဝါရ၌သိရောက်၏သက္ကသက္ကတာတဲ့နော်ဒီတော်တို့ဓာမုပဒာတဲ့နော်သက္ကတာတဲ့မျိုးရှိတယ်ဓာမုပဒာတဲ့ဆိုတာအပေါ်တက်တာဟုတ်လားဗျာသက္ကတာတဲ့ဆိုတာဟုတ်သိလားဒီမှာဩတရာတိသိရောက်ဤဟုတ်လားဗျာသောပနာသောဝါရ၌သိရောက်ဤဘသူသောပနာသောဝါရ၌ဘသူသည်သိရောက်သလဲလို့မေးရင်ယံကိဉ္စီသဝနံဟုတ်လားဗျာအဲ့ဒါတော့ငါကသဇွန်တခုသောသောဒီသောပနာသောသောပနာသောဝါရ၌သဇွန်တခုသောသောဒီသိရောက်ဤနော်သိရောက်ဤသောပနာသောဝါရ၌ဘေသေးကဘာတို့တို့ဘယ်သေးကဒီလိုပဲဘာတို့တို့ဘယ်လိုသေးကသုံးတခုသောသည်ဒီကုန်းသုံးတခုသောသောသည်တက်ရောက်သလဲလို့မေးရင်အသက်တော်ပါသောအဘုရောဟုရာတော်လို့ရှင်ဟမ်နာနာအဲ့ဒါတော့ဟဲ့ဟဲ့အသက်၆ပါးသောအဘုရောဟုရာတော်လို့ရှင်လည်းကဲ့ကဲ့ရဲ့ဥစ္စာကြီးဘယ်လိုတို့ဘယ်လိုသေးကလုံးကူသောသောသည်သိရောက်တယ်လေ26ပါသောအနာတော်ကတော့ဘာလို့လဲဆိုတော့သုံးတခုသောသောသည်သိရောက်ပါလိဟောနော်သုပနာသောဝါဒ၌26ပါသောမဂ္ဂုလုံးရာသောတို့တို့သောတို့တွေကလုံးကူသောသောသည်သိရောက်ဤဟုတ်ကလားဗျာအရှင်ဘုရားတို့သိရောက်ဤဆိုတဲ့စကားလေးရဲ့အဓိပ္ပာယ်ကိုတော်လေးလေးနဲ့နဲ့ပြောချင်လို့ဒီပါဠိတော်ဩတရာတိဗမာလူသိရောက်ဤဆိုတာလဲဘလောက်လေးနဲ့တယ်ဆိုတာလဲသိသိချင်းလို့ရှောက်တာဒါကနော်အဲတော့သောပနာသောဝါဒ၌နော်26ပါးသောဘဲကုလောရာဇောတိတေကသုံးသလုံးတစ်ခုသောဇောတိသိရောက်ဤတဲ့သိရောက်တယ်သိရောက်တယ်ဆိုတာဘာဖြစ်တာတော့တော်ကပြောပြီလေသက်ဆိုတာဘာလို့လာတော့ဟင်သိနေမှာဘူးလားအဲသုံးတကူတော့ဒေါ်ဒီဘာဖြစ်တော့အောက်သင်းလာတယ်အောက်သင်းလာတယ်ဆိုကြတယ်သူကဖေကားတော့ဘူးငကူလုံးကဟင်ဆက်ပါငကူကအထက်ကလို့ဒိမ့်မဲ့သွက်တယ်ဗျာကြည့်လားနော်ဒီတော့တော့အပနာသောဆိုတာတာမန်နဲ့ဖြစ်တာမဟုတ်ဘူးဗျာနော်ဟုတ်လားတပည့်တော်မေဂုအပနာသောဆိုရင်သမထကမ္မထပေါက်ပေါက်ရောက်ရောက်ထိုင်ရတယ်နော်သမထကမ္မထပေါက်ပေါက်ရောက်ရောက်ထိုင်လို့သမထကမ္မထပေါက်ပြီဆိုရင်မေဂုအပနာသောဖြစ်တာဗျနော်လောကုတ္တရာအပနာသောဆိုတာကဝိပဿနာကမ္မထပေါက်ပေါက်ရောက်ရောက်ထိုင်ရတယ်ဝိပဿနာကမ္မထပေါက်ရောက်အောင်ထိုင်ပြီဆိုရင်တော့လောကုတ္တရာအပနာသောဖြစ်တာဗျသူတို့ကအပေါ်ကဆင့်လာတယ်ကိုဖြစ်တာဗျနော်နေကြတဲ့တရားတွေဘုခုအစ်စ်မြင်တဲ့တရားနေကြတဲ့တရားတွေဘုခုအစ်စ်မြင်တဲ့တရားတွေဒါကြောင့်အစ်စ်မြင်တဲ့တရားတွေဖြစ်တဲ့အတွက်ကြောင့်နော်ပါဠိဘာသာကလည်းဩတရာတိလို့သုံးတာဗျာနော်ဩတရာတိလို့သုံးတာဗျာသိရောက်ဤသိရှင်းလာဤအဘောကသိလာတာတဲ့သူတော်ကြီးကအောက်ကတက်လာတာဘုခုဗျာနော်ဟုတ်လားဒါကမ္မနာသောတွေဆိုတာအသိဉာဏ်တရားတွေအသိဉာဏ်တရားတွေဆိုတော့အပေါ်ကကိုဖြစ်လာတယ်ကိုဖြစ်တာနော်ဘုရားတို့တပည့်တော်တို့ကသမထကမ္မထံပေါက်ပေါက်ရောက်တော့ထိုင်လို့သမထကမ္မထံပေါက်ပြီဆိုရင်နော်ဖြစ်ပြင်းဖြစ်ထိုက်တဲ့ဒီဝါရသောအယဝါရဇောရီဟာအပေါ်ကဆင့်လာတယ်ကိုကိုနှလုံးသားမှာဖြစ်တာဒီလိုခံစားရတဲ့သဘောရှိတယ်နော်ဝိပဿနာကမ္မထံပေါက်ပေါက်ရောက်အာထုလို့ရှိရင်ဒီခါတဲ့နော်မဲ့သောပူဇော်ကြီးဟာအပေါ်ကဖြစ်လာတယ်လို့ကိုယ်နှလုံးသားမှာလာဖြစ်ခံစားရတယ်နော်ညဇောဘုရားဆိုရင်ကိုတော့ဘုရားဖြစ်တော်မူတဲ့နေ့ကနော်ညဇောဘုရားရဲ့ဘုရားဖြစ်တော်မူတဲ့အချိန်ပေါ့ဗျာတပည့်တော်တို့
မထုံနာပြီနေနော်မထုံနာပြီကြောတရက်နေအာရုံတက်ခံနေအာရုံမတက်ခင်လေးပြရတရားပြတာပဲနော်ဆရာတရားပြတော့တပြည့်တော့အရတ်တကူအရတ်တမဲ့စိတ်အရတ်တကူစိတ်ကြားတယ်အဘောကစိတ်နာတယ်ဖြစ်တာမယ်လီပါလဲအဘောကစိတ်နာတယ်ဖြစ်တာပါပဲကိုကိုလီပါလဲအဘောကစိတ်နာတယ်ဖြစ်တာလေနော်ဒါမဲ့အချို့စိတ်ကတော့ရတ္တမေရတ္တူပေါ့အဲ့ဒါဖြစ်တဲ့ဒီနဲ့ဒီအနေနဲ့တခါတဲ့နော်တကူရောရောင်နေရဦးသိနေဒုက္ခရတောင်နှံ့သွားတာဘလောက်ရှိအောင်နှံ့တယ်ဒီလုံးကူရောရဝလုံးကောင်းတဲ့တောင်မှမမောက်ဘူးနေရအကုန်လုံးလေးနဲ့ဆိုမလို့ဝလုံးကောင်းတဲ့ကြတော့နေအောင်မရဘူးညစွာဘုရားဖြစ်ဘုရားဖြစ်တော်မူတဲ့နေ့ကတော့ရောင်ကြီးတော်ကြီးကဝလုံးကောင်းလို့မှောက်နေတဲ့အရာဝတ္ထုကြီးကဝါပင်ကဝလုံးကောင်းနေပါလေဘောဘုရားတန်တဲ့သိပ္ပိနေအကောင်းကြီးရှိတယ်သိကောင်းနေတယ်အဲ့လိုဖြစ်ချီအကုန်လစ်သွားတာနော်ဒီကအုန်လစ်သွားတာနော်အဲ့ဒါအစ်ကြီးတရားအဲ့တယောက်တည်းဆိုတဲ့ဒီကအကိုကစက်စင်းတော်လေနော်ဟိုစင်းလာတယ်ကဲဒါဆက်အောင်ဆိုတော့ဒီပဲလေပြောချင်နေတာဟုတ်ကူတော့ဟိုတရာဒီတယောက်ကြီးဆိုတာကုလိုလူတရားကုန်တော့အောင်ပြီတရားကိုဝှေ့ချတယ်ကအဲ့ဒီကုကုန်တော့ဒီအောင်ပြီဝှေ့ချရတယ်ဗျာနော်အော်ဒီတရားကြီးကတကယ်တို့နော်သမထကုဏဝိပဿနာသမထနော်အထူးအပြုဥပဒနာကြောင့်ဆံပေါ့ပေါ့ရောအထူးရေကိုကသိလာတယ်ဖြစ်တာပါလားဒီလိုမြင်ရအဲ့လိုမြင်ရတယ်လေအဲ့ဒီတရားတွေကတရားတွေခုတရားတွေဖြစ်လို့ရှိရင်မကောင်းစိတ်တွေဟာဥဒင်းတို့ထဲဆိုတော့အမြင့်ပြတ်သွားတာဗျာအမြင့်ပြတ်သွားတာဟုတ်ရတ္တမေရတ္တူဖြစ်ရင်အကုသိုလ်စီသွားတာကဧသိသတ္တဝိသကဘယ်အချိန်မှမဖြစ်တော့ဘူးဘယ်လိုနေရာမျိုးမှမဖြစ်တော့ဘူးဘယ်လိုအကြောင်းကြောင့်လဲပြောင်းလို့လို့ရတော့ဘူးဒီနာဆိုရပါလို့ဒေါရီကကဟုတ်တာအရတ္တမေအရတ္တကိုရသွားပြီဆိုရင်တတ်နိုင်လို့သိဓာတ်နဲ့ကိုသူစိတ်ဆိုးတော့နော်ဒါမှသူအခုစိတ်ဖြစ်ကုန်ဖြစ်တော့စေစေလည်းမဖြစ်တော့ဘယ်လိုလုပ်လို့မရမဖြစ်တော့ဒါဒေါရီကမှလည်းဟုတ်ဘူးကြားနေကိုဘယ်ပုဂ္ဂိုလ်တန်တယ်မှလည်းဖြစ်ဖြစ်ဘယ်အချိန်မှပဲဖြစ်ဖြစ်ဘယ်နေရာမှပဲဖြစ်ဖြစ်ဘယ်လိုကြောင့်တော့မဖြစ်ဖြစ်နော်ပြီးစီကတော့နော်ငယ်စားစားကြောက်လို့တော့သက်သာဤတရားတော်ဆက်ပြီးပြီနော်အဲဈိကဝိထာရသောတကလိပကုတ်ဤသီသေဝါဝိထာရသောတကသာပေါ်ဤယနာတံမြုဒ္ဒကာမောရဇဝနာနံကယနာတံယောနာကာမောရဇဝနာနံကသုတ္တဟုနဗိသောကြောင့်သုတ္တဟုနဗိသောကြောင့်ဣညတရေဣညတရသမေ၌ဣညတရသမေ၌ဣဒ္ဓါရဏသမုဒ္ဒါယဣဒ္ဓါရဏသမုဒ္ဒါယဣညတရသမေကဣညတရသမေကဣဒ္ဓါရဏိယဣဒ္ဓါရဏိယအနသံယုတ်္တကာမောရသဝနာနံဣညတရသမေအနသံယုတ်္တကာမောရသဝနာနံဣညတရသမေအနသံယုတ်္တကာမောရဇောတုတွင်ဇောတွေတဲကအမှန်မထားတပါပါသောနာနာနံသောကမ္မတာသောတိနေပါသောတို့တွင်တွင်ကိုထက်ကအားလို့ပြင်တာခဏခဏပြောနေတာဒါလေးကိုမလုပ်တတ်ဘူးသို့နာနာနံကမ္မတာသောတို့တွင်နာနာနံသောကမ္မတာသောတိနေနာနာနံကမ္မတာသောတို့ထက်ကနာနာနံသောကမ္မတာသောတိနေပါအမနာသောကမ္မတာသောတိနေပါအဲဒီဒါလေးလို့ဆိုရင်နော်နာနာသမုဒ္ဒကမ္မတာသောနာနံအညတရသမေးပဲနော်သတိရှိအောင်ဆိုရဘူးနော်အညတရသမီးကိုစက်ရဖို့လို့ခေါ်တယ်စက်ရဖို့ကဝိပဿနာကိုသွားမဆိုနဲ့ဆိုရင်တော့နားမလည်ဘူးနားမတော်တာလည်းရှိသေးတာမတတ်နိုင်တော့ဘူးနော်
အထာဏငါကုံတော့နေပြီးတော့ကြာအထာဏငါကုံတော့နေပြီးတော့ကြာနတ်သံယုဒ္ဓကာမောဓသုဏနာ၌သနာသံယုဒ္ဓကာမောဓသုဏနာ၌ကုံလျာဓိကရဏဝိသေသနာကုံလျာဓိကရဏဝိသေသနာနတ်သံယုဒ္ဓကာမောဓသုဏနာကသနာသံယုဒ္ဓကာမောဓသုဏနာကကုံလျာဓိကရဏဝိသေသယာကုံလျာဓိကရဏဝိသေသယာနတ်သံအထာဏဉာဏသံယုဒ္ဓကာမောဓသဝနာနအထာဏဉာဏသံယုဒ္ဓကာမောဓသဝနာနစ္စဘာကုံသောဉာဏသံယုဒ္ဓကာမောဓသောစ္စဘာကုံသောဉာဏသံယုဒ္ဓကာမောဓသောဒါလေတို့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 ကြောက်သွားမစွာဘူးစ္စဘာကုံသောဉာဏသံယုဒ္ဓကာမောဓသောစ္စဘာကုံသောဉာဏသံယုဒ္ဓကာမောဓသောအညတရသမိန်ကတိဟုနေပြီးတော့ကြာအညတရသမိန်ကတိဟုနေပြီးတော့ကြာအမုံတရတဘာဘာသောသောတိတဲ့နော်နိရောဓိ၌နိရောဓိ၌လက္ခဏာဝန္ဒကတ္တလက္ခဏာဝန္ဒကတ္တနိရောဓိကလက္ခဏာနိရောဓိကလက္ခဏာအညတရသမိန်နိရောဓိအညတရသမိန်နိရောဓိအမုံတရတဘာဘာသောသောတိချောမနာသာမသောတိချောဒါပဲနော်ဒီဒီကတော့ဝိပတ်တွေ့တယ်မပါဘူးကိုရောနော်လက္ခဏာဝန္ဒကတ္တာတိလက္ခဏာဝန္ဒလက္ခဏာဝန္ဒကိုဒါယာတိမပါပဲဖြစ်ရေးလို့လည်းမသိဘူးမကြိုက်တော့ဘူးလို့နော်အဲသရိကာမဥပသာရအနုလောမဂုတရကုနာမိနာကသရိကာမဥပသာရအနုလောမဂုတရကုနာမိနာကအာဖြင့်လားဖြင့်လားဖြင့်ဖြင့်ဖြင့်ဟုနေပြီးတော့ကြာဖြင့်ဟုနေပြီးတော့ကြာဩဝိသိတဝါ၌ဩဝိသိတဝါ၌ကရိုင်းကရိုင်းဩဝိသိတဝါကကရိုင်းကရိယာဩဝိသိတဝါကကရိုင်းကရိယာသရိကမဥပါဒါရအနုလောမဂုတရကုနာမိနဩဝိသိတဝါသရိကမဥပါဒါရအနုလောမဂုတရကုနာမိနဩဝိသိတဝါသရိကဥပဇာအနုလုံဂုတရကုနာမိဖြင့်ဖြင့်သရိကဥပဇာဒုက္ခတုံဒိဋ္ဌတုံတို့ကဒုက္ခတုံဒိဋ္ဌတုံတို့ကလေးကြိမ်လေးကြိမ်သုံးကြိမ်ဟုတ်လားလေးကြိမ်သုံးကြိမ်ဟုနေပြီးတော့ကြာလေးကြိမ်သုံးကြိမ်ဟုနေပြီးတော့ကြာဥပိ္ပိတဝ၌ကရိယာဝိသေသနာဥပိ္ပိတဝ၌ကရိယာဝိသေသနာဥပိ္ပိတဝကကရိယာဝိသေသယာဥပိ္ပိတဝကကရိယာဝိသေသယာဒုက္ခတုံဥပိ္ပိတဝဒုက္ခတုံဥပိ္ပိတဝလေးကြိမ်ဖြစ်လေးကြိမ်ဖြစ်ဒီကြိမ်တော်လည်းဖြင့်ဒီကြိမ်တော်လည်းဖြင့်ဒိဋ္ဌတောဥပိသိတောဝါဒိဋ္ဌတောဥပိသိတောဝါသုံးကြိမ်တော်လည်းဖြင့်သုံးကြိမ်တော်လည်းဖြင့်ယထကမံမူလားယထကမံကသွားဟုနေပြီးတော့ကြောင့်သရကမံကသွားဟုနေပြီးတော့ကြောင့်ယထကမံအရှင်ချင်းအရှင်အားလျော်စွာဟုတ်ကလားအရှင်အရှင်ချင်းအရှင်ရှိတယ်အရှင်ချင်းအရှင်ရှိတယ်ကဲယထကမံကအခြင်းအကျင်းအသိရှိတဲ့ဟုနေပြီးတော့ကြောင့်ယထကမံကအခြင်းအကျင်းအသိရှိတဲ့ဟုနေပြီးတော့ကြောင့်ဩပိသိတဝ၌ကရိယာဝိသေသနာဩပိသိတဝ၌ကရိယာဝိသေသနာဩပိသိတဝကကရိယာဝိသေသယဩပိသိတဝကကရိယာဝိသေသယယထကမံဩပိသိတဝယထကမံဩပိသိတဝအခြင်းအကျင်းအသိရှိတိုင်းဖြစ်အခြင်းအကျင်းအသိရှိတိုင်းဖြစ်ဒီတို့ဟာဒီကုဟာဥပ္ပိသေတို့ဟာနိရုဒ္ဓီတော့နိရုဒ္ဓီမဟုတ်လားနိရုဒ္ဓီကတောဟုနေပြီးတော့ကြာနိရုဒ္ဓီကတောဟုနေပြီးတော့ကြာအဲနိရုဒ္ဓီချုပ်ပြီးတော့ဒီကုရောအဲတောဟုနေနိရုဒ္ဓီကတောဟုနေပြီးတော့ကြာနိရုဒ္ဓီကတောဟုနေပြီးတော့ကြာဘောတရတိ၌လက္ခဏာဘောတရတိ၌လက္ခဏာဩတရာတိကလက်ချာဩတရာတိကလက်ချာဣရုဒေဩတရာတိဣရုဒေဩတရာတိသုတ်ပ
ဤတော်တရားဤသုံးကြီးတော်တရားဤသုံးကြီးမှာတရားဥဒါမထုံးသေးနဲ့မတရားဥဒီဘူးလို့သူတို့လည်းအနန္တရမေဝကနိုင်ဝင်နေပြီးတော့ကြာအနန္တရမေဝကနိုင်ဝင်နေပြီးတော့ကြာဩတရာတိ၌ဩကာသဩတရာတိ၌ဩကာသဩတရာတိကဩကာသဤကရိယာဩတရာတိကဩကာသဤကရိယာ นันทรามีวาอุตตราตินันทรามีวาอุตตราติกาเมไนตาเตยอิกาเมไนตาเตยอิเจโกอุปปิสุตะนิโรธานันทรามีวาเตชาระหังเนาะเตชาระหังงาสวาหุนะปิโสจาสระหังสวาหุนะปิโสจาสระหัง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 
ဩတရာတိ၌ကရိယာဝိသေသနာဩတရာတိ၌ကရိယာဝိသေသနာဩတရာတိကကရိယာဝိသေသယာဩတရာတိကကရိယာဝိသေသယာသာရံဩတရာတိသာရံဩတရာတိဒိဋ္ဌမန္တတိခမန္တပုဂ္ဂိုလ်အလိုက်ထိုက်သည့်အားလျော်စွာသိရောက်၏တိခမန္တပုဂ္ဂိုလ်ထိုက်သည့်အားလျော်စွာသိရောက်၏ဘုရားမန္တကရှိရရှိကရှိနေလားဟမ်ဟုတ်ပါဟမ်ရှိကရှိတယ်လားအေးဒါရရနော်အဲသတ္တံပိသမံဟွာသတ္တံသတ္တံပိသမံဟွာကသရဏာမေတ္တာဟွာကနိုင်ဟုလည်းပြီးတော့ကြာနိုင်ဟုလည်းပြီးတော့ကြာဩတရာတိ၌ဩကာသဩတရာတိ၌ဩကာသဩတရာတိကဩကာသ၏ကရိယာဩတရာတိ၌ဩကာသ၏ကရိယာသတ္တံဟွာဩတရာတိသတ္တံဟွာဩတရာတိဒီစီမြောက်၌တော်လဲသိရောက်၏ဒီစီမြောက်၌တော်လဲသိရောက်၏ပိသမံဝါဩတရာတိပိသမံဝါဩတရာတိမာတိမြောက်၌တော်လဲသက်ရောက်၏မာတိမြောက်၌တော်လဲသက်ရောက်၏သဗ္ဗိတ္တိဘဂဝတလောကဓာတုနိတုကသဗ္ဗိတ္တိဘဂဝတလောကဓာတုနိတုကသို့သူဟုနပြီးတော့ကြာသို့သူဟုနပြီးတော့ကြာသံဃိစီသဝနာ၌သံဃိစီသဝနာ၌ဣဒ္ဓာရဏသမုဒါယဣဒ္ဓာရဏသမုဒါယသံဃိစီသဝနာကသံဃိစီသဝနာကဣဒ္ဓာရဏိယဣဒ္ဓာရဏိယသဗ္ဗိတ္တိဘဂဝတလောကဓာတုနိတုယံဃိစီသဝနာသဗ္ဗိတ္တိဘဂဝတလောကဓာတုနိတုယံဃိစီသဝနာသက်ကြောက်ပါသောမေဂုလောကဓာသောတို့တွင်သက်ကြောက်ပါသောမေဂုလောကဓာသောတို့တွင်သူနဲ့သေးကကအတူတူပဲဗျာအဲ့ဒါလေးမှတ်သားပြီးတော့ပြင်ပြောတာကနားလည်အောင်လို့သက်ကြောက်ပါသောမေဂုလောကဓာသောတို့သေးကသက်ကြောက်ပါသောမေဂုလောကဓာသောတို့တွင်ကပမထတဘာဝသောသောသာသာဘာဝသောသောအေးအတိအကျပဲသောလို့ဒီကြမှတ်တာလို့မရဘူးလို့ဒုလူတဲ့၂၆ပါးတွေကတပါးပါပဲနော်သာဝိနိဟာရဝတိနာကသာဝိနိဟာရဝတိနာကအာဖြစ်နေပြီးတော့ကြာအာမေဟုနေပြီးတော့ကြာဟုတ်ကဲ့လားဖြစ်ပြန်လာပြင်ဟုနေပြီးတော့ကြာပြင်ဟုနေပြီးတော့ကြာဩတရာတိ၌ကရိုင်းဩတရာတိ၌ကရိုင်းဩတရာတိကကရိုင်းကရိယာဩတရာတိကကရိုင်းကရိယာသာဝိနိဟာရဝတိနာဩတရာတိသာဝိနိဟာရဝတိနာဩတရာတိဘုရားအဲ့လက်အကျဉ်းအကျဉ်းသာမန္တနာအာသေကိုသိကျသောမိသာစေတယောဟုဒီရောယံဂင်းစီသဝနံဟောယံဂင်းစီသဝနံကတိဟုနေပြီးတော့ကြာယံဂင်းစီသဝနံကတိဟုနေပြီးတော့ကြာဩတရာတိ၌ဟုတ်တကတ္တဩတရာတိ၌ဟုတ်တကတ္တဩတရာတိကဟုတ်တကတ္တဟိကရိယာဩတရာတိကဟုတ်တကတ္တဟိကရိယာယံဂင်းစီသဝနံဩတရာတိယံဂင်းစီသဝနံဩတရာတိဘုပ္ပတာသဘာဝသောသောတိသက်ရောက်၏အမနာဘာဘာဘာသောသောသက်ရောက်၏သောကမှဟုနေပြီးတော့ကြာသတော်မှသမာဓိဖြစ်လာအဲဟုတ်နေနေ
ံသီသဝနာအပနာအပနာဝိထေင္ကြံအပနာဝိထေင္ကသုဟုနေပြီးတော့ကြာအပနာဝိထေင္ကသုဟုနေပြီးတော့ကြာသောတရာတိ၌အောဒကံသောတရာတိ၌အောဒကံယအောဒကံယအောဒကံသောတရာတိကဓာအောဒကံကရိယာသောတရာတိကဓာအောဒကံကရိယာအပနာဝိထေင္ကဩတရာတိအပနာဝိထေင္ကဩတရာတိအပနာဝိထေင္ကသုတယောဟိအပနာဝိထေင္ကသုတယောဟိသောကမဟုနေပြီးတော့ကြာသောကမဟုနေပြီးတော့ကြာပရဏ၌ပရဏ၌ပါဒေပမာဒံသံဃအပါတိပရဏမာတိသောကရံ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 ဝိထေင္ကသုတယောဟိမာတိနောက်ဟုတ်ဘူးနောက်ဘူးလားသမာဓိသုဗနာဝိသုတေယောအသံဃနောက်ပရံဃနိုင်ဝင်ပြီးတော့ကြာပရံဃနိုင်ဝင်ပြီးတော့ကြာဘုင္ကပါတော့ဟောတိ၌ဟောတိ၌ဩဃာသဩဃာသဟောတိကဩဃာသဤကရိယာဟောတိကဩဃာသဤကရိယာဘုင္ကပါတော့စိုက်လေရတာပဲလို့တော့ပရံဟောတိနောက်၌ရှိပရံဟောတိနောက်၌ရှိအပနာဝဒာနေက၌ဝင်ပြီးတော့ကြာအပနာဝဒာနေက၌ဝင်ပြီးတော့ကြာဟောတိ၌ဩဃာသဟောတိ၌ဩဃာသဟောတိကဩဃာသဤကရိယာဟောတိကဩဃာသဤကရိယာအပနာဝဒာနေဟောတိအပနာဝဒာနေဟောတိဤနာဤအဆုံး၌ရှိ၏အပနာဤအဆုံး၌ရှိ၏ဘုရားပါတော်ဝါကသီဟုနေပြီးတော့ကြာဘုရားပါတော်ဝါကသီဟုနေပြီးတော့ကြာဟောတိ၌ဟောတက္ကတာဩတိနာဥဒ္ဒကတာဩတိကဥဒ္ဒကတာဤကရိယာဩတိကဥဒ္ဒကတာဤကရိယာဘုရားပါတော်ဝါဟောတိဘုရားပါတော်ဝါဟောတိဝဉ္ဇာချင်းတိသာဖြစ်၏ဝဉ္ဇာချင်းတိသာဖြစ်၏ဒီကုရောလောကသတိတ္တိဘုရားရဲ့သာသနာကောင်းလို့ကောင်းလို့ဟုတ်လားကဲဒီနေ့တော့ဒီလောက်ထိုးကြအောင်လို့နော်